Down there to that day, chimney and mint and muma. Long air at Dombaga salo, moo samapia. Titanswa, you are Domujang, down bu, me bu, pibi. Murim, you being, psychene, doaburong, dog cacane, ludidaganiga, biobare. Sit in a yega. Sana yaka, the unine, mute away at twelve lani with amaga. Tilin a yoti da baga, taupo, lanjang nigova, baso tabi. Lung a lulet, muda, madamiago, than the ane, pansy, sissini, a dread. Yaka, the ubo, po, bido, cacase, a lu, didagan in a. Doka de guni, a puriga, biobare. Dido cacari jow. Chimpy name, minta muga, sipi toka de, natanjo, a dread. Sana yaka, napasa lope, genore lu. လုံယုံရေးအရာအမည်မပေါ်လို့တဲ့စစ်ပေးဒုက္ခတွေတယောက်ကအရဖီကိုပြောပါတယ်။ဟုတ်ကဲ့အခြေအနေကတော့ထပ်ပေါ်အကြောင်းနဲ့အကုန်ပိတ်နေတယ်။ဒီနေဖက်မင်တာရဲ့အနောက်ဖက်တောင်ဖက်နာကဒီဒေါ်လန်ကြီးအကုန်လုံးကြီးကျိုးတဲ့ဆိုင်ရောင်သွားလာလို့မရဘူး။နောက်မင်းဟက်ပါလော့ဆွေအကုန်လုံးဒီကပ်ပြမယ်အခြေအနေမျိုးရှိတာပေါ့နော်။ဒီမင်တာမျိုးတဲ့ဝင်မယ်ဆိုရင်လေသူငယ်ပိုင်းကြီးလူလက
ဆိုတော့ဒီစစ်ပေးဆောင်ရိတက်ကတည်းကစားတော့အဲ့ဒီမင်းတပ်မျိုးရှင်လေဝယ်လို့မရပါဘူးဈေးကလည်းတအားကြီးတာရောင်းနေလူလည်းမရှိဘူးဆိုတော့เนาะဟိုရောင်းနေတဲ့ကိုယ်ဝယ်မယ်ဆိုရင်လမ်းကြောင်းရဲ့ဂုံပိတ်လိုက်တာစကားစား နေ့စဉ်စာဝန်နေရေးအတွက်မြို့ရဲဝင်ပြီးဈေးဝယ်ဖို့ဘယ်သူမှမတွားရဲကြဘူးလို့လည်းသူကပြောပါတယ်ကာလအတန်ကြာရပ်နာထားတဲ့မင်းထက်ပြည်သူ့ကာကွယ်ရေးတပ်CDFနဲ့စစ်ကောင်စီတပ်တို့အကြားတကြောပြန်တိုက်ပွဲတွေဟာပြီးခဲ့တဲ့ဇန်နဝါရီလ21ရက်နေ့ကစပြီးဆက်တိုက်ဆိုသလိုဖြစ်ပွားတာလို့လည်းဒေသခံတွေနဲ့ CDF တပ်ဖွဲ့ဝင်တွေကပြောပါတယ်မင်းထက်မြို့နယ်မှာအရင်ကဖြစ်ခဲ့တဲ့တ
Lure, Minta, CTF, Tapwe, Pianjai, Tawanganga, Arafigo, Biobari. You have a matter of not on a sheet of Nanarego, but again, look at the Ajito Golunga, who general ITP came in my city, saying that the town coin a town with Jimisha. Tapatamatic mono, but the magic of Mila, Mila Gumbine, Marginal Yarn, Sigmono. We don't soon like something, ma, Tabutam Chicke. Tabutam Chito. ทุกข์เตดรมยามยากาทีเลนโยโรโซโรยังกงบุกุเอตบุกรณนาจีดวาเรผู้ชินจรมิตรมิวเนี่ยผู้อตนไปหมดเนาะอตนไปตัวปัตตุบีแพ้ตะละวะแพ้ผู้ช่ําดวาเนี่ยทุกข์เตเลยชื่อเลยแล้วสุดแล้วไอ้ทุกข์เตดิเนี่ยซีนจรแกไม่ก้าวไหนดีกูสุดแล้วแล้วเสียที่วุ่นจิมาบ่เนาะแต่ป่วยเนี่ยมันทํามากันมันไม่มาชื่อเลยวุ่นจิเนาะหาจรแกก้าวตะละก็แล้วเสียผู้พี่แค่ตะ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 ก็ชื่อ 6000ကျော်ထောင်းရှိနေတယ်။ဒါတိုက်ပွဲနဲ့ဖြစ်တဲ့ဝင်းကျင်မှာစပီးတကယ်ရှောင်ရလူတွေပေါ့နော်။ဒါလည်းအတွက်ကြောင့်ဖြစ်လာတော့ပြန်ပြေးရတာပဲ။အခုလိုမိုးရသည်မှာစားစရာရောနေစရာပါအခက်ခဲဖြစ်နေတဲ့မင်းတပ်မြို့နယ်ကစစ်ဘေးဒုက္ခသည်တွေအတွက်ရန်ကုန်မှာရှိတဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံကမိသားစုတထောင်လူဦးရေ 900အတွက်ဆေးဝါးနဲ့အမိုးအကာအပါအဝင်လူသုံးကုန်ပစ္စည်းတွေကိုကားတစ်စီးအပြည့်တင်ဆောင်ပြီးတော့ဇွန်လ26ရက်နေ့ကစလို့တပတ်ကြာကူညီဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီအချိန်ကဒေသခြေဆိုင်စစ်တပ်နဲ့မင်းတပ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနတာဝန်ရှိသူတွေရဲ့လုံခြုံရေးအကြောင်းပြတားမြစ်ချက်ကြောင့် UNHCR အဖွဲ့ဟာမိသားစု60ကျော်စာအတွက်ပဲအကူအညီတွေပေးနိုင်ပြီးတော့ကျန်တဲ့ပစ္စည်းအလုံးကိုရန်ကုန်ပြန်မတင်နိုင်မဲမင်းတပ်မျိုးဘော်ကဖုန်ကြီးကြောင်တစ်ကြောင်မှာစုပုံပြီးတော့ထားခဲ့ရတယ်လို့ စစ်တနဝန်တန်းကုညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။အဲ့ဒီပစ္စည်းတွေနဲ့ပတ်သက်ပြီး UNHCR ဝန်ထမ်းတချို့မင်းထက်ကိုပြန်ရောက်နေတာတွေ့ရပြီမဲ့ဘာဆက်လုပ်မယ်ဆိုတာမသိရသေးဘူးလို့လုံခြုံရေးအရအမည်မဖော်လို့တဲ့မင်းထက်မြို့ကန်တယောက်က RFA ကိုပြောပါတယ်။ဖေးဆောင်ကိုပြီးမဲ့မှာဖုန်ကြီးတောင်းမှာပြောဆောင်ထားတယ်ဖေးတောင်းမှာဆောင်ထားတယ်ဆိုတော့ငေါ်နေဒီကိုပြီးဖို့ဆိုတာတော့မဟုတ်ဘူး။တော့ UNHCRကပြီးချင်တယ်စိတ်ကောင်းစိတ်ကောင်းပြီးခုမပြူဘူး။ဒီနေ့မပြောပါနဲ့မြို့ပေါ်မှာရှင်လူတော်မှာစိတ်ကောင်းပြီးခုမပြူဘူး။အဲ့ဒီဆိုတော့အဲ့ဒါတွေက UNHCR တွေကပြန်သေးတော့လေမဖြစ်ထားချင်ရင်လေခုလိုဒီမှာဆိုလို့တို့လို့ဆယ်မောင်ဘူးတော့ကြာရင်တော့ချစ်ချစ်လို့ရမယ်ဆိုတဲ့ပုံစံနဲ့တင်းထားခဲ့တဲ့ဖြစ်ခဲ့တဲ့ပုံမျိုးပဲ။အဲ့ဒီမှာထားခဲ့တာပေါ့။အဲ့ဒီကိုကြောင့်မှာထားခ
Bajang, Sibido Kadego, Lula Soa, Kuni Gwimiarale. Did you see the net do the child do at a Kuni re, Sapi nine mood dread? Palo looks homeless, Rari, a tea jarting nine mood. Young of your mashi as you and HCR young Pianjai Yashi, Ruben Wendigo. So Lila Saddle and Niga, email got a sin, Saddle, Mimiane car. Anna, I ne yet can't that tension moon up at the video, a tea jar, Janley, Pijaram, you missiwa. UNHCR ဝန်ထမ်းတွေနဲ့ယုံကြည်ရတဲ့မိဖက်အဖွဲ့အစည်းတွေဟာစာနယ်ရေးခါမဟုတ်တဲ့ထောက်ပံ့ရေးပစ္စည်းတွေကိုဇလိုင်လ21ရက်နေ့အထိဖြန့်ဝေပေးခဲ့ပြီးတော့မင်းထပ်မှာရှိတဲ့ဒုက္ခသည်စခန်းတချို့ကိုသွားရောက်ခွင့်ရခဲ့တယ်လို့သာရူဘန်ဝန်ဒီကပြန်လည်ဖြေကြားခဲ့ပါတယ်အခြေအနေတွေကဆက်လက်ဖြစ်ပေါ်ပြောင်းလဲနေတာကြောင့်ချင်းပြည်နယ်မှာရှိတဲ့အိုးအိမ်စွန့်ခွာရွှေ့ပြောင်းနေထို
ချင်းပြည်နယ်အပါအဝင်တိုင်းငံလုံးကိုလူသားချင်းစာနာမှုအကူအညီတွေပေးနိုင်မှုအတွက်သက်ဆိုင်ရာအဖွဲ့အစည်းအားလုံးဆက်လက်ပူးပေါင်းဆောင်ရွက်ဖို့လည်းတိုက်တွန်းပါတယ်။ဒါမှသာလူသားချင်းစာနာမှုအကူအညီပေးရေးအလုပ်မှာနှောက်ယှက်ဟန့်တားမှုတွေကိုမမြင်ရမှာဖြစ်ပါတယ်လို့ရူဘင်ဝန်ဒီကအီးမေးလ်ကစင်RFA ကိုပြန်လည်ဖြေကြားခဲ့ပါတယ်။မင်းထမြို့ကစစ်ဘေးဒုက္ခသည်တွေကိုကုညီကယ်ဆယ်နေတဲ
Zong Yashi Lurelu RFA go Pyopya ja ba de. Jama khan ma ba shin. RFA Yongjuk DC ya Washington DC ga ni tin set pi ga da phit ba de.